အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble ပါဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကို PUBG Mobile ဘက်ကနေဒီနေ့တော်တော်လေးကိုကောင်းမွန်တဲ့ event တစ်ခုထွက်ရှိလာတာရှိပါတယ်ဗျာ bonus RP point ဆိုတဲ့ event ပဲဖြစ်ပါတယ်ဒီ event မှာကြည့်မယ်ဆိုရင်တကယ်ကျွန်တော်အနေနဲ့တော်တော်လေးကိုလွယ်ကူတဲ့ mission တွေဆော့ပြီးမှလာမယ့် season C1 S2 M3 အတွက်ပေါ့ဗျာဒီမှာကျွန်တော် RP point တွေကို free ရရှိမှာပဲဖြစ်ပါတယ်ဗျာဒီ event နဲ့ပတ်သက်ပြီးကျွန်တော်ဒီဗီဒီယိုမှာအသေးစိတ်ဖော်ပြပေးသွားမှာဖြစ်တဲ့အတွက် video လေးကိုအစအဆုံးချိဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်ချိန်လေးမဆွဲ video လေးကိုစလိုက်ရအောင်ဗျာImpressive. Okay, ဒါဆိုကြောပထမအဦးဆုံးတကယ်ကျွန်တော်အနေနဲ့ညာဘက်အချင် event section poster မှာကြည့်မယ်ဆိုရင် bonus RP point ဆိုရင်မှာကျွန်တော် event အသစ်တစ်ခုထွက်ရှိရတာရှိပါတယ်ဗျာဒီ event နဲ့ဝင်ပေးပါဒီလို interface ကိုတွေ့မိဟမှာဖြစ်ပါတယ်ဒီ event ရဲ့အချင်းကိုကြည့်မယ်ဆိုရင်တော့10ရက်9လနဲ့20ရက်9လအထိသွားမှာပဲဖြစ်ပါတယ်ဗျာ question mark ပါနေလိုက်မယ်ဆိုရင်တော့ဒီ event နဲ့ပတ်သက်ပြီးစီးမင်းစီကတ်နေပေါ်ပြပေးထားတာရှိပါတယ်တကယ်ကျွန်တော်အနေနဲ့ဖတ်လို့ရပါတယ်ဗျာကျွန်တော်ကတော့ဖတ်ပြီးသွားပြီဆိုတော့တကယ်ကျွန်တော်လုံးဝအလွယ်ကူဆုံးအရွေးရှင်ဆုံးနည်းလမ်းနဲ့ကျွန်တော်ရှင်းပြပေးပါမယ်ဗျာဒီမှာတကယ်ကျွန်တော်ရဲ့ဒီ event မှာမလုပ်ရမလဲဆိုတော့ဘယ်ဘက်အချင်းမှသူ mission နေပေါ်ပြပေးထားတာရှိပါတယ်ဒီရက် mission နေဆိုရမှာပဲဖြစ်ပါတယ်ဗျာ mission နေဆိုရမှာဒီရက် coin နေယူရမှာပဲဖြစ်ပါတယ်ဗျာလက်ရှိကျွန်တော်မှကြည့်မယ်ဆိုရင်ဒီရက် coin ကကျွန်တော် 0 ပဲရှိတာဖြစ်ပါတယ်ဒီလိုမှာတကယ်ကျွန်တော်တို့ရဲ့ coin နေရရှိပြီဆိုရင်ပေါ့ဗျာဒီကနေ့ကျွန်တော် RP point တွေကိုရရှိမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော် mission နေနဲ့ပတ်သက်ပြီးတစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျာပထမတစ်ခု mission ကိုကြည့်မယ်ဆိုရင်တော့ဒီက total of 3 and damage in classic mode ဒါတော့ classic mode မှာတကယ်ကျွန်တော်တို့ရဲ့ရန်သူကို damage 300ပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ restore 200 health in classic mode ဒါတော့ classic mode မှာ health 100ကို restore လုပ်ရမှာဖြစ်ပါတယ်ဒါဘာပြောချင်တာလဲဆိုတော့တကယ်ကျွန်တော်တို့ရဲ့ classic mode မှာသွေးရော့သွားပြီဆိုရင်သွေးဖြည့်သွားပါဒါလည်းကျွန်တော် auto complete ဖြစ်သွားမှာပဲဖြစ်ပါတယ်ဗျာဒီကနေ့တကယ်ကျွန်တော်ရဲ့ coin တစ်ခုချင်းစီရရှိမှာဖြစ်ပါတယ်နောက်တစ်ခုအကြည့်မယ်ဆိုရင်တော့ complete 3 matches with friend in classic mode ဒါတော့ classic mode မှာတကယ်ချင်းနဲ့အတူသုံးပွဲဆွဲရမှာဖြစ်ပါတယ်ဒီကနေ့လည်းကျွန်တော် coin တစ်ခုရရှိမှာဖြစ်ပါတယ်နောက်တစ်ခုကတော့ give 6 like to your teammate at the end of matches ဒါတော့ပွဲပြီးတိုင်းပေါ့ဗျာတကယ်ချင်းတွေကို like ပေးရမှာဖြစ်ပါတယ် like စုစုပေါင်းကျွန်တော်6ခါပေးတယ်ဆိုရင်တော့ coin တစ်ခုကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုအကြည့်မယ်ဆိုရင်တော့ kill 10 enemy with M416 in classic mode ဒါတော့ classic mode မှာရန်သူ10ယောက်ကို M416 နဲ့တတ်တယ်ဆိုရင်တော့ coin တစ်ခုကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုကတော့ pick up 80 scope in 2 matches in classic mode ဒါတော့ classic mode မှာ6စ scope ကိုကျွန်တော်နှစ်ပွဲကောက်ရမှာဖြစ်ပါတယ်ဒီကနေ့ coin တစ်ခုရရှိမှာဖြစ်ပါတယ်နောက်တစ်ခုကတော့ open 3 airdrop in classic mode ဒါတော့ classic mode မှာတကယ်ကျွန်တော်ဟိုနေ airdrop ပုံကို3ခါဖွင့်ရမှာပဲဖြစ်ပါတယ်ဗျာဒီကနေ့လည်းကျွန်တော် coin တစ်ခုကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုက purchase 60 UC UC 60ဝယ်တယ်ဆိုရင်တော့တကယ်ကျွန်တော်ရဲ့ coin တစ်ခုကိုရရှိမှာပဲဖြစ်ပါတယ်ဗျာဒါပေမဲ့တကယ်ကျွန်တော်ရဲ့ UC မဝယ်ဘူးဆိုရင်လည်းပြဿနာမရှိပါဘူး coin တစ်ခုသာကျွန်တော်ရော့သွားမှာဖြစ်ပါတယ်ဗျာတခြား coin တွေကိုတော့တကယ်ကျွန်တော်ရဲ့ဒီ mission တွေဆော့ပြီးမှရရှိမှာပဲဖြစ်ပါတယ်ဗျာဒီရဲ့ coin တွေကိုတကယ်ကျွန်တော်ရဲ့ဘယ်မှာအသုံးပြုလို့ရလဲဆိုတော့ညာဘက်အချက်မှာကြည့်မယ်ဆိုရင် basic RP point ဆိုရင်မှာဖော်ပြပေးထားတာရှိပါတယ်ဒီလိုမှာတကယ်ကျွန်တော်ရရှိတဲ့ coin တွေပေါ့ဗျာသူဖော်ပြပေးထားတဲ့ RP point တွေမြောက်ပြီးမှဒီရဲ့ကျွန်တော် RP point တွေကိုတကယ်ကျွန်တော်အနေနဲ့ရရှိမှာပဲဖြစ်ပါတယ်ဗျာဒါပေမဲ့တစ်ခုတိထားရမှာပါလဲဆိုတော့တကယ်ကျွန်တော်အနေနဲ့ပေါ့ဗျာဒီရဲ့ကျွန်တော် get for free ဆိုတာကိုနှိပ်ဖို့မမေ့ပါနဲ့ဗျာဒါကိုကျွန်တော်အရင်ဆုံးနှိပ်ပါ get for free ကိုကျွန်တော်နှိပ်လိုက်တယ်ဆိုရင်ဒီကနေ့တကယ်ကျွန်တော်နဲ့ကြည့်မယ်ဆိုရင် 20 RP point ကိုရရှိသူဟာ ਈ ပဲဖြစ်ပါတယ်ဗျာဒီလိုမှာတကယ်ကျွန်တော်အနေနဲ့ဒီရဲ့ get for free ဆိုတာမနှိပ်ဖန်နဲ့ mission တွေဖြစ်နေမယ်ဆိုရင်အလကားဖြစ်သွားပါလိမ့်မယ်ဒါကြောင့်ပထမအဦးဆုံးနဲ့ get for free ဆိုတာကိုနှိပ်ပါအဲ့ဒါပြီးမှတကယ်ကျွန်တော် mission တွေဖြစ်မှဒီ mission တွေက complete ဖြစ်မှာပဲဖြစ်ပါတယ်ဗျာဒါဆိုတကယ်ကျွန်တော်တို့ရဒီရက် coin တွေကိုရရှိပြီဆိုရင်ဒီမှာလာရင်မှဒီရက်ကျော် bonus ဆိုတာကိုနှိပ်သွားရုံဖြစ်ပါလိမ့်လက်ရှိမှာတော့ကျွန်တော်တို့မှာ coin မရှိတော့ခါကျတော့ဘာမှနှိပ်လို့မရတာပဲဖြစ်ပါတယ်ဗျာဒါတွေကိုနှိပ်သွားတဲ့ဆိုရင်တကယ်ကျွန်တော် RP point တွေကတဖြည်းဖြည်းကျွန်တော်တိုးသွားမှာဖြစ်ပါတယ်ဒီကနေ့ကျွန်တော် RP point အများကြီးကိုတကယ်ကျွန်တော်အနေနဲ့ရရှိမှာပဲဖြစ်ပါတယ်ဗျာဒီ RP point ကိုတကယ်ကျွန်တော်လည်းအချိန်ကြာမှ collect လုပ်လို့ရမလဲဆိုတော့ဒီကကျွန်တော် C1 S2 M3 ကျွန်တော်စားတဲ့ရက်ကြာမှ collect လုပ်လို့ရမှာဖြစ်ပါတယ်လက်ရှိအချိန်မှာတော့တကယ်ကျွန်တော်လည်း collect လုပ်လို့ရမှာမဟုတ်ပါဘူးဗျာ season အသစ်စားမှတကယ်ကျွန်တော်လည်းဒီ RP point ကို collect လုပ်လို့ရမယ်အဲ season ကျွန်တော် M3 မှာကျွန်တော်အသုံးပြုလို့ရမှာပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ကြည့်မယ်ဆိုရင်အဲ့လိုပုံစံနဲ့ဒီကကျွန်တော် bonus RP point event ကအလုပ်လုပ်တာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီကကျွန်တော် bonus RP point event နဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလေသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုမြင်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ချင်းအားလုံးလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ